ဆိုမာလီယားနိုင်ငံမြောက်ပိုင်းမှာစောင့်ရခဲ့တဲ့အမေရိကန်စစ်တပ်ရဲ့စစ်ဆေးတစ်ခုမှာ ISIS အဖွဲ့ရဲ့ထိန်းသိမ်းခေါင်းဆောင်တူကိုတုတ်တင်ရှင်းလင်းနိုင်ခဲ့ကြောင်းအမေရိကန်ရာရှိများကပြောကြားခဲ့တာနဲ့ပတ်သက်ပြီးအယ်ဂျာဇီးရာသတင်းတွေဖော်ပြထားပါတယ်။ဗီလဲအက်ဆူဒါနီလို့ခေါ်တဲ့ဆိုမာလီယားရှိ ISIS ခေါင်းဆောင်လို့အမေရိကန်ကသတ်မှတ်ထားသူမှာစစ်ဆင်ရေးအတွင်းတင်ဆောင်ခဲ့ကြောင်းအမေရိကန်ကာကွယ်ဝန်ကြီးရာယောစတင်ကပြောပါတယ်။သူက ISIS အဖွဲ့ရဲ့ကမ္ဘာလုံးဆိုင်ရာကွန်ရက်မှာအရေးပါလို့သူလည်းဖြစ်ပါတယ်။အဆိုပါစစ်စင်ရေးကိုတမလချိုးပိုင်နိုင်ကယခုတတိယမှာအဆိုပိုင်မှာအတိပြုပေးခဲ့ပြီးနောက်ဇန်နဝါရီလ25ရက်နေ့မှာလှုပ်ဆောင်ခဲ့ပါတယ်။အဲဆူဒါနီယာအာဖရိကမှာတော့ ISIS အဖွဲ့ဝင်များတိုးပွားလာစေရေးဆောင်ရွက်ခဲ့လို့ဖြစ်ပြီးသူကအာဖဂန်နစ္စတန်အပါအဝင်ကမ္ဘာသရရှိအဖွဲ့ရဲ့စစ်စင်ရေးများအတွက်ရန်ပုံငွေထောက်ပံ့ပေးခဲ့တယ်လို့ Austin ကပြောပါတယ်။တရှိချေဒီအဆိုပါစစ်စင်ရေးမှာ American တပ်ဖွဲ့များဘလို့လှုပ်ဆောင်ခဲ့လဲဆိုတာဒါမှမဟုတ်တပ်ဖွဲ့ဝင်အရေးတော့ဘလို့ပါဝင်ခဲ့တယ်ဆိုတဲ့စတဲ့အခြေအနေများနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်များကိုထုတ်ပြန်ခြင်းမရှိသေးပါဘူး။အဆိုပါစစ်စင်ရေးမှာအဆိုဒါနီနဲ့ပတ်သက်လို့10ဦးခန့်တင်ဆောင်ခဲ့တယ်လို့လည်းအမီမွန်ဖော်လို့တဲ့ American ရရှိသူက Rider သတင်းဌာနကပြောပါတယ်။အဲရှာဖတ်အဖွဲ့လေ့ကျင့်ရေးစကန်တစ်ခုတော့နိုင်ငံခြားတိုက်ခိုက်ရေးတမများတွားရောက်နိုင်ရန်ငွေကြေးထောက်ပံ့ပေးမှုအတွက်မရိဂန်ဘာနာရေးဌာနက2012ခုနှစ်မှာအဲဆူဒါနီကိုအရေးယူပိတ်ဆို့မှုလုပ်ဆောင်ခဲ့ပါတယ်။ဟာဆန်ရှိတ်မိုဟာမက်ကိုရွေးချယ်ခဲ့ပြီးနောက်အဲရှာဖတ်အဖွဲ့အပေါ်ဆိုမာလီယာဆိုရရဲ့ထိုးစစ်ဆင်မှုများတွင်လည်းတိတိတတ်တာအောင်မြင်မှုရရှိခဲ့ပါတယ်။အရှာဖတ်ဖွဲ့ဟာဆိုမာလီယားနိုင်ငံမှာအစိုးရကိုဖျောက်ချပြီးတင်းကျပ်တဲ့အစ္စလာမစ်ဥပဒေများချမှတ်ရေးအတွက်2008ခုနှစ်မှာစတင်ကတိုက်ပွဲများဖြစ်ပွားခဲ့ကြပါတယ်။